ကဲတရားတော်မြတ်ကိုမနာကြံကြအသေးမီမိမိတို့ဖျံတရားတန်ခါရတနာမြတ်၃ပွင့်ဟတို့ကိုလက်အုပ်ချီမှုရှိခိုးပြီးတာရောပေါ့တာသနာတော်ဝင်သီလရှင်နေရှင်းတာမနေရဟန္တန်ခါဒီလေပဲမိမိတို့ရဲ့သီလဒီကိုစင်ချင်းနှလုံးသွင်းပြီးတာရောပေါ့တာသနာတော်နဲ့ 2020ခုနှစ်တလပိုင်းဇန်နဝါရီလ29ရက်တောက်ကြနေ့ညအတွင်ရန်ကုန်တိုင်းမြန်ကုန်မြို့နယ်မြန်ကုန်ဓမ္မပါဠိကုန်းကြီးဆွေတော်မြတ်စီဒီအပြည့်ဝဆိုင်ရာဌာနဝါရဗုဒ္ဓတာနာပြုတက္ကတူကြီးမှာဆင်းရဲကျင်းပတဲ့တရားပွဲပေါ်လီဓမ္မတပင်ဘာဝနာတရားတော်ကိုပညာရအမြင်ဖြင့် ဒေလာချင်းအပိုင်း926ရောက်သွားပြီ။ကဲတရားပွဲကြီးကိုဖျားရှင်ကိုတော်မြတ်ကြီးအားနမောတတ္တအစချီနဲ့မဟာပနာမဖျားရှိခိုးကြီးနဲ့သုံးချိန်သုံးကောင်းလက်အုပ်ချီမိုးရှိခိုးပြီးတော့ဖွင့်လိုက်စလိုက်ကြရအောင်။နမောတတ္တဘဂဝါတော်အရဟံတော်သမ္မာတံဗုဒ္ဓံတော် Namo Tata Bhagavato Arahato Tama Tambuddhanta Namo Tata Bhagavato Arahato Tama Tambuddhanta Tadu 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 Dwimi Bhikkhu Dhamma Visa Bhangiya Dhamma Thosa Vipadana Sa ဝိဇ္ဇာပံကိယတရား၄မျိုးရှိတယ်တမထောသံတမထဝိပဿနာသံဝိပဿနာတမထဘာဝနာနဲ့ဝိပဿနာဘာဝနာပေါ့လေဒါကိုပဲစိတ်တဘာဝနာနဲ့ပညာဘာဝနာလို့ဆိုတာပါတမထအထောက်ရင်ဘာအကျိုးရှိမလဲဘာတွေများခံစားရမလဲဘာတွေများရရှိမလဲဆိုတော့စိတ်တံဝိပါယတိစိတ်စွမ်းအားတွေတိုးလာတာပေါ့လေဟိုဘက်ကျတော့ပညာပေါ့လေပညာတွေတိုးလာ စိတ်စွမ်းအားတူတယ်ညံစွမ်းအားတူတယ်စိတ်စွမ်းအားတူတယ်ညံစွမ်းအားတူတယ်စိတ်စွမ်းအားနဲ့ကောင်းတဲ့စိတ်ဓာတ်ကောင်းတဲ့တတ္တိပဲကောင်းတဲ့သူတော်ကောင်းတတ္တိပဲညံစွမ်းအားနဲ့ကောင်းတဲ့စိတ်ဓာတ်ကောင်းတဲ့သူတော်ကောင်းတတ္တိပဲစိတ်စွမ်းအားဆိုတဲ့နေရာမှာကောင်းတာကိုပြောတာပါညံစွမ်းအားကတော့ကောင်းပြီးသားပေါ့ကောင်းတဲ့စိတ်စွမ်းအားကောင်းတဲ့ညံစွမ်းအားနဲ့ကောင်းတဲ့စိတ်ဓာတ်က
de akama. Iria bole lurabo. She got pioge party, a binding one, the baya miabu. A sound only lurabo, the baya miabu. Sound out in lurabo, the baya miabu. Near tangini then lurabi, the baya miabu. The bayan better be done, the bayan ham you connumuri pioge. Now, so Diana bring that bound to the only tea needed. They had the narrow net, but they only the makata, bolikata, the baya. They has a gun in it, the baya miabu, they has a gun in it, the baya miabu. The baya miabu, the baya miabu, so they are karma. The baya miya in baju miandale, Lucia marabo. ແລະສိတ်ແລະຈັນຕາລະກໍຖောက်ກູປີປີດາບໍດ້ວຍເມໄປຄວຍດໍມະວິສັມບັງກີອັນສຸດແລະດີຕຍາດໍບ່າວນາຕຍາດໍກໍປິນຍາຍະອຽນພຽງລີນາຈင်းຮໍລະແລະອະຄາມາຊີຊີຕຍາດໍດີກໍປຽນກောက်ປ່ຽວຍາຍະອະນາດໄວນະທີທີອຈອງຮໍດົງກະດານະກະທາຕີລະກະທາຕະກະກະທາກໍມະນະອາດີນະວະກະທາສັດດີອາພຽງຮໍລະແກ່ນະກໍມະນະອາດີນະວະກະທາສັດດີອາພຽງອະສົງທີດໍມະຮໍດີບູບໍ နောက်အင်္ဂုလိမာလမထေမြတ်ကြီးအကြောင်းပြောပြန်တော့လေဧကောဝုပကတ်တော်အပ္ပမတ်တော်အတ္တံပိပဟိတတော်ပဟိတတော်နိဗ္ဗာန်သို့ဆေလို့အတ္တစိတ်ရှိသည်ဖြစ်၍အဲ့ဒီထီတော်မရောက်သေးဘူးပေါ့လေဧကောဝုပကတ်တော်အပ္ပမတ်တော်ထီတော်နန္နလေးပြောလာတာဒီဘက်ကကမ္မတက္ကတာတမန်ဒိဋ္ဌိညာဇာနတမန်ဒိဋ္ဌိညာမက္ကတမန်ဒိဋ္ဌိဝိပဿနာတမန်ဒိဋ္ဌိညာမက္ကတမန်ဒိဋ္ဌိညာဖလတမန်ဒိဋ္ဌိညာ Pesukan ada mandi tinjang, ada mandi tinjau ni lepio lain ni.
စိတ်ချမ်းသာညံချမ်းသာညံချမ်းသာစိတ်ချမ်းသာရောက်လာပီတိအကြောင်းတော့နည်းနည်းတော့ပြောခဲ့တာပေါ့လေလူချမ်းသာလူချင်းရဲ့စိတ်ချမ်းသာစိတ်ချင်းရဲ့ညံချမ်းသာညံချင်းရဲ့တာမန်အားဖြင့်ပြောရင်တော့လူရဲ့စိတ်ရဲ့ညံရဲ့သုံးမျိုးခွဲထားချမ်းသာစင်းရဲ့ချမ်းသာစင်းရဲ့အမှန်ကတော့အကြောင်းနောက်ဆက်တာမရှိဘူးဆိုရင် လူချမ်းသာနေရင်စိတ်ပါချမ်းသာနေရောစိတ်ချမ်းသာနေရင်ညံချမ်းသာဖြစ်ဖို့လွယ်သွားရောအဲဒီလိုပြောချင်တာပေါ့လေစကားလေးတော့ခံထားရတာပေါ့အကြောင်းနောက်ဆက်မရှိဘူးဆိုရင်ဆိုတာအဲဒါလူချမ်းသာလေဆိုတဲ့အဓိပ္ပာယ်ကဘာအကျိုးကျေးဇူးများဖို့စိတ်ချမ်းသာတဲ့စီထောက်ပံ့ပေးဖို့စိတ်ချမ်းသာတဲ့ဆိုတာအမျိုးမျိုးဘယ်လောက်ပဲခွဲခြားပြောပြော ဘယ်ကျုံးကအကြောင်းရင်းလဲဆိုတော့ညံချမ်းတာတာကိုအကြောင်းရင်းပေါ့ညံချမ်းတာတာအကြောင်းရင်းပေါ့လူချမ်းသာစိတ်ချမ်းသာညံချမ်းသာလူချမ်းသာစိတ်ချမ်းသာညံချမ်းသာတမန်အားဖြင့်အနောက်ရှက်အခက်ခဲအတားဆီးတာမဝင်ဘူးဆိုရင်လူချမ်းသာရင်စိတ်ချမ်းသာတယ်စိတ်ချမ်းသာရင်ညံချမ်းတာတယ်လူဘန်တော်လေးပဲစဉ်းစားကြည့်တော့ ဟောသူကပဲဖြစ်ဖြစ်နာသူကပဲဖြစ်ဖြစ်ပုထုဇဉ်တွေတဘာဝဖြစ်တတ်ကြတဲ့တဘာဝစဉ်းစားကြည့်တော့လူချမ်းသာပြီမဲ့စိတ်မချမ်းသာပဲနေတဲ့သူတွေရှိတယ်လေလူနေရထားတတ်တောင့်တတ်တာရှိပြီမဲ့စိတ်မချမ်းသာတာတွေမချမ်းသာတဲ့သူတွေရှိတယ်လေအဲစိတ်တော့ချမ်းသာလိုက်တာချမ်းသာလိုက်တာဆိုပြီမဲ့ညံမချမ်းသာတဲ့လူတွေရှိတယ်ညံချမ်းသာမလာဘူးပေါ့လေညံချမ်းသာမလာဘူးပေါ့ ဒါမြင့်တပိုင်းစီပြန်ပြောရင်လူချမ်းသာကလည်းနှစ်မျိုးရှိတယ်လူသာချမ်းသာတယ်စိတ်ချမ်းသာမှုကိုမပေးနိုင်တဲ့ချမ်းသာမျိုးနောက်တစ်မျိုးကျတော့လူလဲချမ်းသာတယ်စိတ်လဲချမ်းသာမှုကိုပေးနိုင်တယ်ဆိုတဲ့အဲ့လိုမျိုးပေါ့အဲ့လိုပဲစိတ်ချမ်းသာမှုကလည်းနှစ်မျိုးရှိသွားတယ်ဘို့လို့ပဲပြောကြပါဦးအကျဲ့ချဲ့ပြောလို့တော့ပဲကုန်မလဲစိတ်ချမ်းသာမှုကလည်းစိတ်တော်ချမ်းသာတယ်ညံချမ်းသာပေါ်မလာ
ဒီလိုမျိုးဖြစ်ချမ်းတာလေစိတ်ချမ်းတာလေအကြောင်းမို့မူတည်ပြီးတော့ဉာဏ်ချမ်းတာတွေလေတိုးတယ်ဆိုတာလေဒီလိုမျိုးရှိတတ်တယ်အဲ့တော့မိမိတို့ကလူချမ်းတာဖြစ်နေတယ်ဆိုရင်လူဆင်းရဲတော့မဖြစ်စေခြင်းမအောင်အဲ့ဒါလိုပဲစိတ်ဆင်းရဲလည်းမဖြစ်စေခြင်းမအောင်ဉာဏ်ဆင်းရဲဖြစ်နေတဲ့သူတွေကိုဉာဏ်ဆင်းရဲပျောက်ပါစေသတည်းဉာဏ်ချမ်းတာကြပါစေသတည်းလို့လှုပ်လို့မှမရပဲလေ သူအကြောင်းရင်အထောက်ပံ့နေရှိတယ်သူအကြောင်းရင်အထောက်ပံ့နေရှိတယ်ညံချမ်းတောင်လိုရတဲ့အထောက်ပံ့နေပြောပြောလာတာညံဆင်းရခြင်းအကြောင်းဟိုမြန်မာနားနဲ့တော်ဖုန်ကြီးတော်စကားပြောရင်တော့ညံတုံးရတဲ့အကြောင်းပြောခဲ့တာပဲလीတခုစီတခုစီပြောခဲ့တာပြီးဆိုလဲလုပ်ရင်ညံတုံးတယ်လို့ပါလို့ဟုတ်နေကလည်းပြောခဲ့တာတို့များမနေကလည်းပြောခဲ့တာအဲ့တော့ညံချမ်းတာတဲ့အကြောင်းရင်ရှိတယ်လी အဲ့ဒါလိုပဲစိတ်ချမ်းသာရင်အကြောင်းရင်းလည်းရှိတယ်လीအဲ့ဒါလိုပဲလူချမ်းသာရတဲ့အကြောင်းရင်းလည်းရှိတယ်လူချမ်းသာရတဲ့အကြောင်းရင်းကအစားတော့ကောင်းတဲ့ကောင်းနေဆိုရင်နေရာထိုင်ခင်းကောင်းနေဆိုရင်အရာဒီဥရုကောင်းနေဆိုရင် ကိုယ်နဲ့စကားပြောဖို့ပြောပဲကိုယ်လိုလားတဲ့ကိုယ်တို့တရားနဲ့ဆက်တဲ့စကားမျိုးပြောနေရတဲ့စကားလဲကောင်းနေဆိုရင်အဲ့ဒါလိုအကြောင်းကြောင်းတွေကြောင့်လူချမ်းတာတယ်လို့ခေါ်တာလीလူချမ်းတာတယ်လို့ခေါ်ဟိုလိုကြီးတော့ပြောလို့တော့ပါဘူးအကုသိုလ်တွေလှုပ်ပြီးပြောနေကြတာဟိုချမ်းတာတဲ့ထင်တာဟေ့လို့အဲ့လိုမျိုးတွေတော့ဒီတရားနာပရိသတ်အဲ့လိုပြောစရာခေါ်စရာမလိုတော့တဲ့အဆင့်လို့ပဲပြောကြမှာပေါ့
yoga with the na. Tam yoga boli. Di sing ma vay shi na ba, di tam di so dang ale. Di sing ma vay shi na ba, di bi nya so dang ale. Di sing mu la shi ni de, di sing the ma vay. Say go midwe, say go chengas and nedwe, see the day so little. Say go be midwe, bido. She needed, did that, say that here, Miadim. Oh, Mahadri Branadu Damas, who you know, Taraga Satan, Taraga Satan, deep Bazana, deep.
Vidaraga Satan, Vidaraga Satan di Bazanati, Tadoda Satan, Tadoda Satan di Bazanati. Vidaroda Satan, Vidaroda Satan di Bazanati, so be it. Tamoha, Vidamoha, Shida Boli, Mahagadado, Hado Shida. This is the lady at the Didi, Satan, Wayne, Peter, so the Ragasui. Say they went to I, Raga, Medorabe, Papi, Elumu. Raga is Sanjay met the Didi, Shini. Mequimiaro, Mamedo, Ubabi, and the loom, you bolly. Say, Nashin, beat on midway, beat on my sego, a young soon, sego gong, only gong, say the day digan, look there, sego macon, only macon, say the day digan, look there. Sego chana, only gong, say the day, chana, say the day, chanda, see the day digan, look there. Sego say, only say, see the day digan, look there. Did that didi, ha? Go say them as she did, ha? The long day I worry Nala Nala, the young alone doing the yari at home, the young loaded during her log dina mambo. Dina di lange, happy. Pounder the other would be Naya, mean pin, Lila de Can, Luchanda, Sig Chanda, Nyan Chanda, the bias of the Pioke about it. A dude on Jiwa, on Aumi, on Sureniama Pomono Tondo and Lizan, my good nick, and Dana from Yak. Yao be dot down so the Madura do a job my Jesus, the Madura Shadow of Yadu. Ubeze, view be dot. Mimiande, Uba Damara, Yambo Wango Yao. Oh, Shadow Gidi, Hunter, Jesu Jock. The way Pumbu Yahoo had a naga. Oh, Gona Magonanga, not that of Weban Luya. ကောင်းတယ်မကောင်းတာတော့ဒါတို့ဝေဖန်လို့ရတယ်ဟိုမြင်ကြည့်စေချင်တာပေါ့လေဆရာသမားကိုပြင်မာတဲ့ဝေဖန်မှုမျိုးတော့မဟုတ်မှန်းသိပါလေခုပြောမေးဟာအဲ့ဒီမှာဆရာတော်ကိုရှောက်ပြီးတော့တရားစခန်းဝင်ဆရာဝင်ပြီးရင်နောက်ထပ်ဆရာနေမယ်လို့သွားလျှောက်တယ်ဆရာဝင်ပြီးရင်နောက်ထပ်ဆရာနေမယ်လို့သွားလျှောက်တယ်အဲ့ဒီကြတော့ ကျေးဇူးတော်ရှင်ဆရာတော်ဘုရားကြီးကလည်းခွင့်ပြုတယ်ခွင့်ပြုတယ်ဘာလို့ဆယ်ရနေမယ်ဘာလို့ဆယ်ရနေမယ်ဘာလို့ဆယ်ရနေမယ်ဆယ်ရချင်းတိုးနေတာလဲဆိုရင်ဘုံဘုံတို့ဒီဆရာသမားကကိုမိဝဲတိုက်တဲ့လေးစားတိုက်တဲ့ဆရာသမား ကိုယ်လည်းမသိဘူးလေတွေ့တာနှစ်ခါတွေ့ရတယ်လေးလာခြင်းလားကိုဆရာတင်နေတဲ့ဆရာသမားပေါ့ကိုဆရာတင်နေတဲ့ဆရာသမားပေါ့နောက်တစ်ခုကကြတော့လေတကယ်ပြောရင်စကိုင်းမာတာနေတာဖုံမွန်ရုပ်တိုက်တဲ့ရတမှုတီးရကြောက်စိမ့်တိုက်ရဒီသုံးကြောင်းတော့ပဲရောက်တယ်တိတ်မတော်အတော်နေတယ်ပေါ့လေကို ကိုယ်လုံးနဲ့ကိုကြောင်းနဲ့ပဲအဲ့လိုပဲများနေတာပေါ့စသင်းတိုက်လည်းဖြစ်နေတဲ့ကြောင်းတိုက်ကဒီကြောင်းတိုက်ဟာငါလိုချင်တဲ့အသာဘဟုတ်တခါပြောခဲ့သလိုဝိပဿနာတရားရရပါလို့အဲ့လိုဆူတောင်းတာဟုတ်။တော့ငါနေလို့ကိုယ့်အတွက်အဆင်ပြေပါမလား။ကိုယ့်အတွက်အဆင်ပြေပါမလားဆိုတဲ့ အဲ့ဒီစိတ်ကလည်းရှိတယ်ကိုယ့်အတွက်အဆင်ပြေပါမလားဆိုတာအဓိကကဘာလဲအစားကောင်းဖို့လားမဟုတ်ဘူးအဲ့လိုမျိုးတော့မရှိဘူးအစားကတော့လွယ်လွယ်ပြောရင်နွမ်းပါတဲ့ဘဝရောချမ်းသာတဲ့ဘဝရောနေလာခဲ့တော့ငပိရင်လည်းစားလည်းရတာပဲဆိုတာမျိုးပေါ့လေငပိရင်လည်းစားလည်းရတာပဲဆိုတာမျိုးပေါ့အစားတောက်ကိုတော့လေအဓိကမဟုတ်ဘူးကွာငါနေနိုင်ပါမလားဆိုတာနောက်တစ်ခုကလေ ဝုဒေဆိုတာတန်ခါဆိုတာတွေ့ကြည့်လေဖုံမွန်တိတဲ့သဘောနဲ့ပြောရင်တော့ဝုဆန်းလေးတလောက်ကမမမမရှိခဲ့တကယ်ဗန်ဖုံမွန်မှတ်မိသေးတယ်စဝတ်တုံးကဟိုဗန်ကောက်တင်ကနဲ့ထပ်တင်ကကြီးနဲ့ရက်တင်ကကြီးတစုံနဲ့ထည့်ပြီးတော့သကိုင်းကနေသွားတာလေဒါပြောခဲ့ပြီးပြီပဲ Tapi kuni jenis sudah balik. Kulu jenis asuma yaya lah.
ကိုကိုပြောမကွာဒီနေရာဟာအကုသို့မဖြစ်ကုသို့ဖြစ်ရလားအကုသို့မဖြစ်ကုသို့ဖြစ်ရလားဒါပဲအဓိကထားနေတာအကုသို့မဖြစ်ကုသို့ဖြစ်ရလားအကုသို့မဖြစ်ကုသို့ဖြစ်ရလားနောက်အဲ့ဒီတော့ငါစိတ်နဲ့ပြောရင်ငါတရားထိုင်ခွင့်ရပါမလားတရားထိုင်နေအလေးချင်းကရနေပြီလေအဲ့ဒီတော့ကိုမင်းနဲ့စောစောကြီးထားတရားထိုင်တာအကြောင်းတက်ကအဲ့ဒါမင်းနဲ့တိုင်းတရားထိုင်ရတယ်နိဖယဝတ်တဲ့တရားထိုင် ကိုဓမ္မတုတော်ဓမ္မတုတာကြောင်းတိုက်တည်ရမှုတိုင်းနေပဲပေါ့လေဖုံးဖုံးစိတ်ထဲမှာရှိတာတကူပြောမယ်ဖုံးကောင်းတဲ့နေရာရောက်ရတဲ့သားနဲ့မကောင်းတဲ့လူဟာတော့သွားပြီပဲဟုတ်လားကောင်းတဲ့နေရာရောက်ရတဲ့သားနဲ့တော့မကောင်းဘူးဆိုရင်သွားပြီနောက်ကိုယ်ကောင်းမှလျက်နဲ့မကောင်းတဲ့နေရာရောက်သွားရင်လေကိုမကောင်းတဲ့ဟာဖြစ်နိုင်တယ် ဒါတို့လည်းအလိုသိဘူးတာပဲကွာကြည်သာလေးလीဟုတ်တယ်မကြည်သာလေးနှစ်ကောင်ဒီစားတင်ငယ်ရတော့ငါနှစ်တန်းသုံးတန်းထင်တာပဲနော်တေချာတော့အတမ်းမှတ်မိဘူးစားတော့မှတ်ပြီးတယ်ကြည်သာလေးနှစ်ကောင်အကြောင်းပဲဒါလေးကငယ်ကလေးကတင်ငယ်ရတဲ့စားဆိုတော့စွဲနာပေါ့စွဲနာပေါ့တင်ငယ်ရတဲ့စားဆိုတော့ဟုတ်တယ်နေရာကောင်းဆိုတော့တော်တော်လိုတာပဲ ဒါကြောင့်မဟုတ်အဲ့ဒါသုံးတန်းလေးတန်းမဟုတ်ဘူးနော်ငါးတန်းခြောက်တန်းပါလေအဲ့တရားဟောပေးတာလေစကြည်သားလေးတွေကြီးကြီးအောင်အကြောင်းဟောပေးတာသုံးတန်းလေးတန်းမှလားဟုတ်ပါဘူးပြည်ပြီးတော့လည်းမရှိဘူးဟမ်အေးဟုတ်တယ်သုံးတန်းလေးတန်းလေးတွေဟုတ်တယ်ဖုံးဖုံးအဲ့လိုတွေ့တာကိုကိုင်တွေ့ကြည့်ဒါကနေပဲကိုငယ်တုန်းကသင်ငယ်ရတဲ့ညီမသာအဲ့ကြီးကြီးအောင်အကြောင်းကြောင်းမို့ပါ ဒီကောင်းတဲ့နေရာတော့ရှာမယ်ဟိဘာပြပြကြည်သာလေးဆိုတော့ဘာမှသိပါဘူးဒါပေမဲ့ယတိတွေစီရောက်သွားတော့ယတိသူတော်ကောင်းတွေနဲ့အဲ့ဒီအတိုင်းဝမ်းမှာနွေရတော့ကောင်းသွားတာလीဟုတ်တယ်မလားကောင်းသွားတာလीမကောင်းတဲ့နေရာတော့နေခြင်းမောင်းကောင်းတဲ့နေရာပဲနေခြင်းနောက်ပြီးတော့ ကိုကိုကိုလည်းပဲစိတ်แท้ဖြစ်မိတာကောင်းတဲ့နေရာနေခြင်းနာဒီကပါနောက်တစ်စက်တက်ပြောရင်လူတွေဟာတော့ကောင်းတဲ့နေရာရောက်ရတဲ့သားနဲ့မှမကောင်းဘူးဆိုရင်တော့ဘယ်လိုပြောရတော့မလို့ဟုတ်လားကောင်းတဲ့နေရာရောက်ရတဲ့သားနဲ့မှမကောင်းဘူးဆိုရင်ဘယ်လိုပြောရမလဲကွဒီလူတော့ဒါမဲ့ခက်ကလာကြီးကရွေလျောလာတော့အနှစ်တသိန်းတန်းတစ်ပေါင်းတန်းတစ်ထောင်တန်းတရာတန်း တရားတန်းကနေဆုတ်ဆုတ်လာတော့ဒီကောင်းတဲ့နေရာမှာကိုပဲကောင်းတဲ့အတိုင်းဝိုင်းမှာကောင်းတဲ့အတိုင်းဆိုပါလို့ကောင်းတဲ့ဆိုလဲဆိုတာဟိုလိုကြီးပြောရတာလောလောခက်တာပဲဟိုအတိုင်းဝိုင်းကောင်းတဲ့ဟိုအတိုင်းဝိုင်းမကောင်းဘူးလို့ဥပမာပေးလို့လဲကောင်းတဲ့ဟာမျိုးမဟုတ်ဘူးလေတလူလေးပဲပြောကြည့်မယ်ငြိမ်ပြီးတော့ထိုင်နေကြတဲ့အခါမှာငါကွာလို့ထားအော်ရောအဲ့ဒါမျိုးပြောတာလေ ဒီတခြားပြိတ္တလေးငန်းဆယ်ယောက်ကငြိမ်ပြီးတော့နေနေတယ်စကားပြောရင်လည်းတိုးတိုးပဲပြောနေတယ်အချင်းချင်းအဲ့တော့ကငါကွာဘာပြုတ်တယ်ညာပြုတ်တယ်ထားအော်ရင်ဟုတ်တယ်မလားဘာကြီးတော်တယ်ဟမ်ပြေးစံပြေးစံ อ๋อยูยูเมียนดีไอ้หลัวยูเมียนเนี่ยนี่มาบ่รู้เผ่าไล่ตาเพียตารู้บ่รู้งากว่าสุบิละขุดดีแล้วไอ้หลัวยูนี่แหละเปล่าตาอ๋อบ่วินดีดูดิอาลองอ่ะเหนี่ยมิ้วถ่ายมิ้วอาลองอ่ะถ้าตุ๊ดๆนี่ไปเปล่าเนี่ยเฉยมาถ้าสมัยปกมันรู้สุน้าเลยเลยอ่าบ่เฉยนี่บ่เฉยนี่สุบิแล้วงากว่าตุ๊ดถ่าออกเลยว่าสิทธิ์ใต้มันมันเนาะนี่มาบ่พ่อมุ่นอ่ะกูกูจี้สุชินบ่เลยอสงมายาดาบ่เลย ဖုံးဖုံးလေးရန်ကုန်ရောက်ခါစားရောက်ခါစားလို့ပြောရမှာပေါ့ကွာရန်ကုန်လားဒီတက္ကသိုလ်ရောက်ရွှေတကုံရဲ့ဟိုအရှိမြောင်မာလာမသိဘူးစင်ကာပူကျောင်းရှိတယ်လေအဲအဲ့ဒီဘက်မှာရောက်တယ်အဲ့ဒီမှာအခမ်းအနားတစ်ခုပင်းလို့ရောက်သွားပြီးတော့ဟာအဲ့ဒီမှာလေအဲ့ဒီဘွယ်မှာခုထိမှတ်မိသေးတဲ့စိတ်ကြည်နူးလိုက်တာ ပရိသတ်တွေ50ရှိနေတာကိုအဲ့ဒီကြောင်းနဲ့အပြည့်နေနေရှိနေအောင်ညှိနေတာဟိအခမ်းအနားမှုထုတ်တဲ့လူကလည်းအိုးတကယ်ကို
ตื่นมวยไล่ดาลิเปล่าดาสุดาลิอ๋อสิทธิ์แท้มาด่ามิ้วเนี่ยดูเด้เจนเทิลแมนสุดาอีจีตื่นมวยเลยสุดาบ่เอ๊ะเอ๊ะตะหลุมิ้วบ่หูลูกก้าวเนี่ยไม่ก้าวอลูตั้นบวยบาเว้ก้าวเนี่ยลูกขอมาบ่เนี่ยดาแม้บลูเปล่ามะเลยอะคูอะกุ้งน้องอีอีซีดิไอ้หลุเปล่าเนี่ยในสกาบวยมางากว่าบรุกว่าญาเนี่ยอู้เว้เนี่ยท่าออยิง ดาตามเปียวตะหลุอยู่เลยรู้สวยพ่อมุนออสเตจโชว์โหสไกลจองอลุตรงนั้นတော့อสูรตาริตะมีริวาลุลุลาเผาะเปียลุတော့สเตจโชว์ไอ้ลุอีတော့อนาตุ่ยปูเลยอนาสว่าน่องหน้าตั้วจีดาซ่องๆเด็ดตะโบเนี่ยตั้วจีดามาตั้วดามาโหลสเตจโชว์จีดามาไอ้สเตจโชว์อีออคิสโฮนี่เดไอ้เฉยมันปริตัตจาเดมาตะหยอกกะไกอตาลีเตย้าถ่ายนี่ย่อ เดี๋ยวดิเดี๋ยวดิครับเดี๋ยวฮะบ่รู้มีเนาะไม่ยีไล่ป่ะฮะซอดๆงาก็เฮ้ยวูกวนเนี่ยหลุดตาจ้ะแล้วยูเลยสุดาจ้ะတော့เอลูบานีနိုင်มาหมดไล่หลุดนะคงถ้าดูแลเงิงๆๆๆลุกย่ามาหมดโหดตารู้ใจตัวเปียวบาดาพ่อๆใส่เทีย โอ้ด่าတော့ဥပမာပေးဖို့တွင်တော့အဲ့လိုလဲရှိမှာမဟုတ်ပါဘူးလေတကယ်ဘာဖြစ်လို့တော့ဆိုတရားနှလုံးသွင်းမဲ့သူကတော့ဘယ်အဲ့ဒီသွားမှာတော့တမန်တရားနှလုံးသွင်းမဲ့သူကတော့ဘယ်အဲ့ဒီသွားမှာတော့ဖမကဥပမာတိတာအောင်လို့ကိုယ်စိတ်ကဒါခါလေးဥပမာတော့ဒီတိတာအောင်လို့ပြောတာတော့ကိုယ်စိတ်ကနေကိုပြောလို့ရတယ်တကယ်ရှိဒီမှာရှိမှာလीကိုယ်ကလေတကယ်မရှိပါဘူးကွာဘယ်သူကဟန်တောင်အဲ့လိုထဲလေဘယ်သ
ตะกรูกูตั้วลุยောက်ตั้วเลยสุยินเลยเวดิลุสိတ်ใหญ่เนเนียดิลุอี้จั้นเนเนียยောက်ตั้วยินกูเลยอลุหนีบ่เวกาวเลยดิอลุกูหนีบ่เวกาวเลยไอ้จีนีหนองเลยเยซัดทุ่ไอ้จีนีหนองเยเลยซัดทุ่อจองจ้าหยางเงินกระเดียผักขะยะดาสิทธิ์แท้ซ้วยน่ะหลุดาไม่ดูตองซ้นธรรมตุดาตองหยางจองจีนูไล่ดาจีนูไล่ดาไอ้ตรงนั้นตางกา 40จีรอลิอภิมันลั้นชอกนี่ดาสุตะบ้ามากูไม่ရှိอูเป้จิงกูคันเนมาเวอสาวะตะฉิ่งต้งข้องยินเนาะอตวาลาရှိเดอซ้นซ้าจิ่งซวยยินอตวาลาရှိเดเอไผ่นี่วิญญาณวสะลุจายินเนาะดาก็อกลงตังกากงถั่วตาบ่กูยินอุเซนนี่เอลุမျိုးบ่โอ้เนียกองกูหนีเต็มไม่หนีเต็มบ่ บาลีตุ้ยมิดาตรงสุดတော့ဒီတဦးတယောက်ခလိမ်မာခြင်းမာတွေဆိုရင်လိမ်မာခွင့်ရတဲ့နေရာရောက်ရမှာလीရင်ကြီးခြင်းမာတွေဆိုရင်ရင်ကြီးခွင့်ရတဲ့နေရာကိုရောက်ရမှာလीကိုဘာဖြစ်ချင်တာလဲအဲ့ဒီတော့ကိုယ်ရခကြွားကြွားပေါ့လူဘဝအနေပြီးတော့ယဟန်ဘဝရောက်တော့ငါတခါတည်းအာထုတ်ပြင်မဲ့ဘာဖြစ်မဲ့ညာဖြစ်မဲ့လို့သူများကိုကြွားနေလို့မရှိပါဘူးဖုံဖုံကတော့ဒါမဲ့ကိုယ်စိတ်ထဲမှာတော့ခကြွားက
ဘုဒ္ဓတာအနေနဲ့လေဒူမီဘိက္ခူဓမ္မဝိဇ္ဇာပါဂိယဘာဝနာတရားဆိုတာနှစ်မျိုးရှိတယ်တမထဘာဝနာဝိပဿနာဘာဝနာကိုယ်တမထအားထုတ်ခြင်းအားထုတ်လို့ရတဲ့နေရာမှာနေရာမှာနေသင့်တာပဲကိုယ်ဝိပဿနာအားထုတ်ခြင်းအားထုတ်လို့ရတဲ့နေရာမှာနေရာမှာပဲနေသင့်တာပဲနေရာကကျေးဇူးပေးတာဟုတ်နေရာကကျေးဇူးပြုတာဟုတ်နေရာကကျေးဇူးများတာဟုတ် အဲ့တော့ဒါတို့ရောကိုယ်ဘယ်နေရာမှာနေမယ်စိတ်ကူးတယ်ဘယ်နေရာမှာရောက်နေတာလဲရောက်နေတဲ့နေရာနဲ့ကိုယ်နဲ့ကိုယ်ဖြစ်ချင်တာနဲ့ကပ်ရလားရောက်နေတဲ့နေရာနဲ့ကိုယ်ဆန္ဒနဲ့ပြည့်ရလားဒါမှမဟုတ်ရင်ကိုယ်ကဘယ်နေရာကိုသွားမှာလဲကိုယ်ကဘာတွေဆန္ဒများရှိတာလဲဘာတွေများဖြစ်ချင်တာလဲအေးစီစီစဉ်းစားမှာနော် ဒီမှာတော့ကုသိုလ်တရားရဖို့အမှတ်ခံတယ်ဒီမှာတော့အသိဉာဏ်တရားရဖို့အမှတ်ခံတယ်တအားတို့လူငယ်တွေဟိုလိုပြောဒီလိုပြောတို့မျိုးတော့ဒီနေရာမှာရမှာမဟုတ်ဘူးလေအဲ့တော့ကိုယ်ကိုယ်ဆန္ဒနဲ့နေရာနဲ့ကိုက်မှလည်းရမှာလေစတိတ်ရှိုးကိုကောင်းတယ်မကောင်းဘူးအဲ့လိုမပြောဘူးနော်ဘုံဘုံကဘယ်ပွဲကိုကောင်းတယ်မကောင်းဘူးရှင်မပြောဘူးအဲ့တော့ကိုယ်စိတ်ကဘယ်နေရာကိုနေချင်တာလဲ
ဖုံးဖုံးငယ်ကလေးကဆွေးကလေးအဆွေးကတော့ဒီစာလေးဖတ်ပြီးတော့ကြီးကြီးနောင်လေးဖတ်ပြီးတော့အော်နေရာစိုးမြရောက်သွားရင်တော့ဘူးမတိဗံမတိနဲ့ငါဆိုးတဲ့သူဖြစ်မှာပဲတခုတည်းများဒီစီရောက်သွားတဲ့ကြက်တူရွေးကဘယ်တိမှတော့သူတခုတူဆိုးနေတယ်လို့မတိဘူးလေသူရှိရလို့လှုပ်တဲ့အတိုင်းလှုပ်မှာပဲတခုကြီးတွေပြောတဲ့အတိုင်းပြောမှာပဲတခုကြီးတွေအော်တဲ့အတိုင်းအော်မှာပဲ ตุ๊กเนี่ยเบ็ดตีมาตรงนี้เนี่ยเนี่ยกว่าตัวหูจะตีดีจ้ะแล้วยะติสิยောက်ตัวได้จีตาเลยดีไตมั้ยชื่อยะติอีนี่ได้ไตหลุดได้ไตเปล่าได้ไตมั้ยดีไตนี่มาเว้ยไอ้ตัวเมกระเรก็พุ่มๆอ่ะซวยเกเรไปปิ้วมาป่ะเนี่ยก้องเตยอี้จีบาล่ะเนี่ยก้องเตยอี้จีบาล่ะเนี่ยก้องน่ะไม่ยောက်เข้ารู้สู้ยิงจันเนี่ยท่องปัดนี่ได้หลูดาบาเว้ย ဟိုတခါလဲဟောဘူးပါတယ်ပတိရူပဒေသဝန္တောစစီနေရာကောင်းလေးအရေးကြီးတာပဲဘုရားမြတ်စွာသာသနာတော်မှာယဟန်တန်ခါအရှင်မြတ်တည်းရေလို့တန်ခါအဖွဲ့အစည်းကြီးဆိုတာပြောတော့ဒါចောင်းတိုက်တရားယဟန်တော်တွေနေတဲ့နေရာလို့ပြောတာအိနေရာအနေနဲ့တော့ဟုတ်တယ်လေသို့ပါတော့လည်းပဲတန်ခါအဖွဲ့အစည်းဆိုတာဘုန်းတော်ကြီးမြတ်စွာဘုရားကငါတန်ခါထိတ်ခေါင်ဘုရားဖြစ်ဖို့ဆိုပြီး ပါရမီဖြည့်လာတာမဟုတ်ဘူးလူနဲ့ပြန်မှာတတ်တော်ဟာတွေကိုမိမိသိသလိုသိစီဖို့မိမိတတ်သလိုတတ်သိမိမိယဉ်ကျေးသလိုယဉ်ကျေးစီဖို့ပေါ့လေအဲ့ဒီအတွက်ဖြည့်လာရင်လည်းကိုယ်လိုပဲဘုရားရှင်ကိုရောမြတ်ကြီးကဲ့သို့ပဲနိဗ္ဗာန်စံဝင်တဲ့စကလုံးနဲ့ပြောတာပို့ရတာရှိတယ်ဘုရားရှင်ကိုရောမြတ်ကြီးကဲ့သို့ပဲနိဗ္ဗာန်စံဝင်လို့တဲ့ပုဂ္ဂိုလ်ဟာနိဗ္ဗာန်စံဝင်လို့တဲ့ပု
အထောက်ပံ့ပေးမဲ့နေရာမျိုးရှိမှရမှာလीအဲ့ဒါကြောင့်မို့တန်ခါအဖွဲ့အစည်းဆိုတာဖြစ်လာတာအဲ့ဒီတန်ခါအဖွဲ့အစည်းဖြစ်လာပြီးတော့တန်ခါတော်တွေနေတဲ့ကျောင်းတွေကိုဒါနိဗ္ဗာန်ရောက်အောင်တရားကျင့်တဲ့နေရာတွေလို့ဒီလိုဖြစ်သွားတာပေါ့အဲ့ဒီအတွက်ကောင်းကောင်းနေလို့တဲ့ပုံကိုယ်တွေအတွက်နိဗ္ဗာန်ရောက်ဖို့ကျင့်လို့တဲ့ပုံကိုယ်တွေအတွက်နေရာတစ်ခုရဲ့လို့ဖန်တီးတဲ့သဘ
နာရှင်းလားရှင်းတယ်ရှင်းတယ်ဓမ္မသားတို့ဒါဥက္ခအနေနဲ့ပြောမယ်မိဖုံဖုံနဲ့နေတယ်ဖုံဖုံကိုခဏဖယ်ပြီးတော့ဓမ္မုံထဲမှာမင်းအကြီးလဲပါတယ်ကပ်ပြရတယ်မှာလဲမင်းအကြီးပေါ့ဒီညီကိုတွေနဲ့ဒါပြသားကိုယ်တိုင်းကရောဖုံဖုံနဲ့အတူနေတဲ့ဒီနေရာကိုနောင်လာနောက်သားတွေလာရင်ဒါကောင်းတဲ့နေရာဖြစ်အောင်လို့ จุลุเยเยล่ะจุลุไหนเยล่ะจุลุณีเยล่ะจุลุมีเยล่ะจุลุเยล่ะบ่ฮู้ตมล่ะตะเจตั้นจ้ะတော့เนียกองตะคู่สุดาโหอ่ะพระอาจารย์โกรเมียจีก็โหอ่ะเจซุတော့ရှင်ธรรมดุฑาเสียတော့จีก็ธรรมดุฑาตัวอ่ะจองลูกกองๆหนีหลูได้ปกุฤอะด้วยเนียลิปี้ถ่าล่ะเนียลิตีสอดถ่าล่ะธรรมดุฑาတို့มาย่อ ကောင်းကောင်းနေလို့တဲ့သူတွေအတွက်သူတို့နေလို့ရတဲ့ကောင်းတဲ့နေရာလေးတိဆောက်တဲ့ဆွမ်းကိုမရှိဘူးလားအမှန်ကတော့ဖုံဖုံမနာမှာကပ္ပိယလုံနေတယ်ဆိုတာဟာအဲ့ဒီကောင်းတဲ့နေရာလေးကိုတိဆောက်တာပဲကောင်းတဲ့နေရာလေးကိုတိဆောက်တာဟုတ်တယ်မဟုတ်လားဒါကြောင့်မင်းကြီးတွေလာနေတာပေါ့လာနေတဲ့အခါမှာသူတို့အကျင့်စရိုက်နဲ့မကြိုက်ဘူးဆိုရင်မင်းလက်ခံမှာမဟုတ်ဘူးလေ ဘယ်လက္ခဏာမခန္ဓာခန္ဓာဒါသူတို့လည်းနေနိုင်မှာမဟုတ်ဘူးလေဒါတော့မဖုံဖုံပြောချင်တာကဘုရားရှင်ကိုရောမြတ်ကြီးကိုလည်းကြီးညိုတယ်ကြီးညိုတဲ့စိတ်နဲ့ကျေးဇူးတော်ရှင်ဓမ္မဒုတာဆရာတော်ဘုရားကြီးကိုလည်းကြီးညိုတယ်ကြီးညိုတဲ့စိတ်နဲ့ဒါတို့လူငယ်တွေနားလည်အောင်ပြောရင်ကိုယ်လည်းကိုယ်နေရာလေးတော့ဘာဖြစ်လဲကောင်းအောင်လေးလောက်ကြပါလားကောင်းအောင်လေးလောက်ကြပါလားဖုံဖုံတော့မန်လေးကြီးတို
ตรุกระเหมมานี่เลยดิโลเว้ยตะบัดเสยสะจี้ไอ้หลุญญูจี้ได้นี่เลยสิเลยตรุสีมาเว้ยไอ้พี่รอแล้วตรุตังเงินจี้นี่ยောက်จาลิสุบิกระเด็งโตตัดตัดยัดทาเลยไอ้เมี้ยมองตัดตัดยัดทาเลยจอมเงินนี่ก็หลุจี้สันน่ะรอเบียวเสียไม่รู้บ่หุล่ะเออกูโยกูลุกนี่ได้อลุหา
กูเนี่ยเลี้ยวก้องๆกูลุ้งตะหลูน้องลาได้ก้องจริงเนี่ยดูดิอั่วแหละกูจี้ซุปิゅดาမျိုးยอกูลุ้งนี่เลยหลูเมียนล่ะกูๆหุล่ะน้าชุบตาล่ะไม่มีโอ้ดีโลบ่ผมว่าก้องเนี่ยเนี่ยสุโลกูว่าก้องเนี่ยแผ่นดีทาไปแม้อมิ้วๆจอมไม่ก้องတော့สุยผมๆน้องไอ้เนี่ยนี่ไปถั่วลาแกดิก้องเนี่ยเนี่ยนอกตะคู่แผ่นดีตาบ่เนาะ เออตะบี้ดอเลยตะคายจ่ายดิบี้ดอสมมุติเมยอ่ะอาชีพบ่เนาะถ้าเป็นตะคายจ่ายเนี่ยมันก้าวน่ะหมูเนี่ยก้าวเนี่ยตาเนาะปุ๊กละตับปายาโดบาโดเนี่ยตัดตัดสีดีแต่ตับปายามันไม่อ่ะปกโกจิไม่น่ะไม่น่ะไอ้ลูกกว่าเนี่ยเราก้าวเนี่ยเราก้าวเนี่ยแต่กูคิดกูขาตลอดเลี้ยวสิ้นซ้าเสียดิผิดกองน่ะบ่เนาะคุกิคุกขาสรุปกูด่าๆๆค้านกูด่าอึดท้ามาล่ะอึดท้ามาล่ะเปล่า ရှင်းထားပါလေဒါပေမဲ့ဘုံဘောကကူကကြတော့ဟိုရှုပ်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 ရင်းနဲ့ကိုကမနေနိုင်ထွက်သွားမှာပဲလေတန်းနေရတန်းစိတ်ကြိုက်စီစဉ်လို့ရတာပဲဒါရှင်းအောင်နေရှင်းလို့ရတာပဲအင်းဒါပေမဲ့လူတော်မလူကူနောက်ပိုင်းနေကြတော့လူတော်မလွယ်တော့ဘုရားခစ်တည်စနစ်တည်ရကြတော့ဟိုအကုန်လုံးကကောင်းတဲ့လူအတွက်ကနေရတော်တော်ရှားသွားပြီခေါင်းရအဲကြောင့်မို့လေဟို တို့ရမယ်ဟိုရွှေလိုရှားလာရတယ်ဆိုတာဖြစ်လာပြီ။အော်မင်းပြောတာတော့ဒါပြောတာတော့ဘာဖြစ်တယ်လေစုံတော့ဟိုလူကြီးတော့သွားမတွေ့နဲ့လေတန်ခါတော့ဒီပေါင်ချိုးတဲ့ဆရာတော်ကြီးတော်ထွက်တာလို့ကြားကြိုက်ခံရတဲ့ဆရာတော်ကြီးတွေတော်ထွက်တာတော့ဒါလူလောကကနေရှောင်သွားကြတာလေဒါကအခုကကိုနေတဲ့နေရာလေးကိုကိုကောင်းအောင်ပြင်နေတဲ့စိတ်ကလေးရှိလားကောင်းအောင်ပြင်နိုင်ရဲ့လားဟုတ်တယ်မို့လားပထမအဆင့်က ကောင်းတဲ့နေရာမှာရောက်သွားရင်ငါကောင်းမှာပဲဆိုပြီးနေတဲ့သူကျေးဇူးတော်ရှင်ဓမ္မတုဒ္ဒဆရာတော်ဘုရားကြီးတီထောင်ထားတဲ့ဓမ္မတုဒ္ဒတော်အကြောင်းကိုကိုရောက်သွားရင်ရောက်သွားရင်ဆယ်ရဲ့ဆယ်ရဲ့နဲ့ငါနေသိတဲ့နေရာကြီးပဲငါနေရတဲ့နေသိတဲ့အကြောင်းကြီးပဲဆိုနေလာခဲ့တာလေဆရာတော်ကြီးကျေးဇူးကြောင့်အဲ့လိုနေရာကောင်းမှာနေရင်ねဘာဖြစ်လာလဲကိုခံလေးကိုကိုနေရာလုံရင်ကိုကြောင်းလေးကို
Kong na nyai na ka da ma phi ba la ba ni sin da. Ka sai ma chi ni ma byo ne la, hoh la. A do niya kong le ti thong tha de. Niya kong le ti thong tha de, di niya kong le ma tu hat tu shou de du a shou me, a mai cha de du a cha me, be tat nai ma ro. Maung me ne pat tat bi phom phom byo bi da be, maung me di a nong song ne bwe ma. Sai ma chi sia ma lu un tha. Hoh la.Go at young king in men, Neva, long one bar, young man, Masuja Bane, Moments or a young king, I will check the Google line, young king in men, Nijin, eh? Dadu young soldier, the daughter of Dohali. Not so me, I know, Momway, Poesy, Pepimeti, Behobi, the Ely. Oh, the Mulla. Danepa, the B, say, Tim, Bama, my pin. A good Pomo Biojin, I got Bay, young Biojin, I don't so.ဒီတပည့်စည်းလဲတဲ့ဆရာတော်ကြီးကိုကြည်ညိုလို့တပည့်စည်းလဲတဲ့ဆရာတော်ကြီးရဲ့အရှင်ယောရမထေမြတ်ကြီးရဲ့နှစ်ပါးဆုံတဲ့အခါမှာဟိုကယဟနာဖြစ်ပြီးတဲ့အရှင်မြတ်ကြီးဆိုရင်တော့ပြောရမနေနဲ့တော့ဒီတပည့်စည်းလဲတဲ့ဆရာတော်ကြီးရဲ့စိတ်တန်တမ်းမှာဘာများရှိသလဲကိုလည်းကိုကြည်ညိုနိုင်တဲ့လောက်စိတ်ဆွမ်းအားနဲ့လန့်လန့်ကြည်ညိုကြည့်တော့အရင်ဒီတော့လူတို့ဘောင်ကိုရှောင်ခွာပြီးတော့ကောင်းခြင်းနဲ့သူတွေနိဗ္ဗာန်ရောက်ခြင်းနဲ့သူတွေနေခွင့်ရတဲ့သာသနာ့ဘောင်ကိုရောက်လာတာကိုကဒါကြည်ညိုစရာကောင်းတာတခုသာသနာ့ဘောင်ကိုရောက်လာတာကိုကကြည်ညိုစရာကောင်းတာတခုဖုံဖုံလေးပဲတနေ့လုံးတရားထိုင်ပြမယ်ဟေးဆိုတဲ့စိတ်တော့မရှိတော့လည်းပဲတရားများများထိုင်မယ်ဆိုပြီးတော့သာသနာ့ဘောင်ရောက်လာတာပဲတရားများများအားထုတ်မယ်ဆိုပြီးတော့သူ့ဘန်တော်လေးပဲပရိယတိစာပေသင်ဦးလို့ဆရာတော်ဘုရားကြီးရဲ့အဆုံးမကောင်းရလို့ဆုံးမလို့သင်တာပဲဇာလေးသင်တယ်ဆုံးအောင်လေဝိုင်းကူလုတ်တယ်ညနေဝေယဝဆလေးလုတ်တယ်သူလုံးနဲ့သူလုတ်ရတာပဲလုတ်ရတာပဲအခုလေးပဲဘာပြောပြောတပည့်စည်းလေးတဲ့ဆရာတော်ကြီးရဲ့တန်တန်မှာကောင်းတဲ့နေရာကိုတော့နေခြင်းစိတ်ကလေးပါဖြစ်နေရှိတယ်ဒါအပြင်ထူးထူးခြားခြားကကောင်းတဲ့နေရာရောက်ခြင်းနဲ့စိတ်တွေရှိတဲ့အပြင်
တပြည့်စည်းလဲတဲ့ဆိုတာကိုယ်ရှုပ်ရှက်ခတ်နေတဲ့မကောင်းတဲ့နေရာကိုကောင်းအောင်လုပ်တာပဲမဟုတ်ဘူးလားတပြည့်စည်းလဲတာလीတင်းလို့တောင်ဝါသနာမတူဘူးတော့တချို့ယောက်ျားလေးပဲမဲ့တင်းလုံးအုတ်တွေကိုလိုက်ခောက်သိမ်းတဲ့ယောက်ျားလေးတွေလည်းအများကြီးရှိတယ်မိန်းကလေးတွေကမှသိမ်းတာလေးလည်းရှိတယ်မိန်းကလေးသိမ်းတာလေးလည်းရှိတယ်လीတဘာဝအနေနဲ့ပြောတာပေါ့အဲ့တော့ဘာပဲပြောပြော ဒီတပြည့်စည်းလဲတာကိုလမ်းပြီးအနှုံးကမြင်းနေတာပဲတပြည့်စည်းလဲတာအင်းတပြည့်စည်းလဲတယ်တပြည့်စည်းလဲတယ်ဆိုတာဘာလို့ရှုပ်ရှက်ခတ်နေတာတွေကိုရှင်းပြတယ်မကောင်းတဲ့နေရာတစ်ခုလို့သတ်မှတ်လိုက်တာပေါ့လေဒီနေရာမကောင်းဘူးအမိုက်တွေကြာနေတယ်ဘယ်လိုဒုက္ခတွေဖြစ်နေတယ်ဘာဖြစ်နေတယ်ညာဖြစ်အဲ့ဒါကြီးတစ်ခုလုံးကိုသူဘာဖြစ်လဲကောင်းတဲ့နေရာကိုတီးဆောက်ပေးတဲ့တီးထောင်ပေးတဲ့
ပဝင်းကျင်ကောင်းနေရာကောင်းရောက်ရက်နဲ့မှာမကောင်းရင်တော့စည်ရင်ပယ်လိုက်တော့နေရာကောင်းရောက်ရက်သားနဲ့မှာမကောင်းရင်စည်ရင်ပယ်လိုက်တော့တဲ့နေရာကောင်းရောက်လို့ကောင်းတဲ့သူဆိုရင်လည်းတော်သေးတယ်တချို့ကကောင်းကျင်လို့ကိုနေရာကောင်းရှာတဲ့သူဆိုပို့တော်တာပေါ့အဲ့ဒီထက်ပို့ပြီးတော့ထပ်ပြောရင်ကောင်းကျင်နဲ့စိတ်လဲရှိတယ်နေရာကောင်းကိုလည်းရောက်လို့ကောင်းလာတယ် กูโกดันกูก็เนียกองผ่นดีနိုင်เนี่ยผ่นดีจริงเนี่ยสิทธิ์สิเลยสรุปบลาดตันบูเมียนเนาะบลาดสิทธิ์ดอกกองชื่อเนาะเบฮามาเบฮามากูอสินตันเนี่ยกูตั้วดาล่ะเมมองเมญีกูมองนมายาฉีทองฉีตองฉีสิบะสิอูเนาะเมเมลั่นเมนตั้วมาหอดมาไอ้บ่สิทธิ์เดบามาเมียพ่อๆเนี่ยมวยถ่าตาฤทธิ์ตะมีดิหอดมามองเมรีมวยถ่าตาเตี่ยวชื่อเนี่ยวชื่อตองยอกชื่อเลยอกชื่ออะหิชื่อดาเว้ย กูอ่ะပြောတယ်กูလည်းအယောင်ကင်းကင်းနေခြင်းနဲ့အယောင်ကင်းညပါအယောင်ကင်းညမရနေလေกูလမ်းနဲ့กูတော့ဟာမှာလीกูလမ်းနဲ့กูတော့ဟာမှာလीဟုတ်လားတန်းတော့ကတော့တပိုင်းပေါ့ငယ်သေးလို့ဖုံဖုံတော့အယောင်စုံရင်နောက်ဆုံးကြတော့ညစ်ပြီတဲ့အယောင်ပေါင်းကြည့်တယ်မဆေးအောင်ဆုံးဟုတ်တော့ပကြီးလဲဝါသနာပါလို့ပကြီးလဲဆွေငယ်ကလေးကတင်တဲ့ခဲတော့ထားပါတော့လीတာတွေမပြောတော့ จีตันดิตะเปสีเล่เดเสียดอจี้หาตารัวตะเปสีเล่เดโลเมียนหาเนาะพ่อมุ่ดะเลเมียนๆเมียนมาพ่อมุ่ดบามาเมียนน่ะเนี่ยกองตะคู่กูผ่นซีนนี่ดาเนี่ยกองตะคู่กูผ่นซีนนี่ดาโซร่อยองตองปองนองเนี่ยเนี่ยกองยောက်ละเดอะชินแม่บ่ฮู้เนี่ยกองหิงเนี่ยกองตอเลยเวะไม่กองเนี่ยแท้เลยปามาบ่ฮู้ เนียกองลูกก้องล่ะยิงกันนี่นอกแท้เนียกองนี่ต้องผันซินနိုင်တဲ့ผันซินခြင်းเนี่ยตัตติရှိနေတယ်เฮ้လို့အဲ့လိုဘုံဘုံကြီးနေတာသာရုကြည်လေအခန်းနဲ့ရှုပ်နေရှင်းရတယ်ဘယ်လောက်ရတာရှိဟုတ်တယ်မလားကြောင်းရှိအိမ်ရှိရှုပ်နေသာရုရှင်းရတယ်ဘယ်လောက်ရတာရှိတိเนียกองတစ်ခုผันซินเนี่ยตัตติဟာဘယ်လောက်ก้องနေအောင်မေတော့เนียกองတစ်ခုผันซินเนี่ยตัตติဟာ สารุပြောရင်တော့ပฏิรูปဒေတံဝါတော်စကိုဖုံဖုံပြောခဲ့တော့မှာပြောခဲ့ပါတယ်နေရာကောင်းရောက်သွားတယ်မှာနေရာကောင်းရောက်သွားတယ်မှာကောင်းမှာပေါ့လို့ပြောပြီးမယ်မကောင်းတဲ့သူတွေလည်းရှိတာဖြစ်တတ်တယ်လीအဲ့လိုမျိုးကတော့ခေါင်းနဲ့မထဲတော့ဘူးလीနေရာကောင်းရောက်တယ်ကောင်းတယ်ကောင်းခြင်းလို့ကိုနေရာကောင်းရှာသွားတယ်အိုးကိုကိုတိုင်းကောင်းတဲ့နေရာတစ်ခုကိုဖြစ်အောင်ဖန်ဖုံဖုံမြင်နေဒီတစ်ပင်အောင်မှာဘ
ဒီလိုပုံကိုရတန်တန်မှာနေရာကောင်းရောက်လို့တောင်မှမကောင်းဘူးဆိုရင်ဆိုတဲ့ပုံကိုယ်တွေမပါတော့ဘူးနေရာကောင်းရောက်သွားပြီးနေရာကောင်းရောက်သွားပြီးကောင်းမှာပဲဆိုတာကတကယ်ကောင်းခြင်းလို့ရောက်သွားမှာကောင်းတာလေ ဟုတ်လားခုပြောတာဒါမြင့်သားတို့တစင်တက်ပြောမယ်လူနေတဲ့နေရာကောင်းအောင်ဖန်ဆင်းနိုင်ရင်ကိုယ်စိတ်ကလည်းဘယ်မှနေလဲဆိုအာယုံမှနေတာလीလားကိုယ်စိတ်ကလည်းအာယုံမှနေတာအာယုံကောင်းအောင်ဒါမှဖန်ဆင်းနိုင်ဘူးလားလူကနေရာကောင်းမှနေတယ်လူကနေရာကောင်းရောက်ရဲ့ဒါနဲ့မှ လူမကောင်းမှုဆိုရင်ပြစ်ချလိုက်တော့စိတ်ကရောအာယုံကောင်းရောက်ရဲ့ဓာတ်နဲ့မှစိတ်မကောင်းဖြစ်နေသေးတယ်ဆိုရင်ပြစ်ချလိုက်တော့ဒီစိတ်တော့ကွာဟုတ်လားအဆုံးမရရဲ့ဓာတ်နဲ့မှကိုယ်စိတ်ကဆိုးတုံးရှိသေးတယ်ဆိုရင်မကောင်းနိုင်သေးဘူးဆိုရင်
အဆုံးမကောင်းရရဲ့ဒါနဲ့မှာမကောင်းနိုင်သေးဘူးဆိုရင်အာယုံကောင်းတွေးရကြုံရရဲ့ဒါနဲ့မှာစိတ်ကောင်းလေးမပေါ်သေးဘူးဆိုရင်ကိုယ်စိတ်ရဲ့အခြေအနေကိုသိလိုက်တော့ကွာတဲ့တမထဆိုတာအဲ့ဒါပဲဒါတမထဆိုတာဘလို့အားထုတ်ရတာတော့တမထဆိုတာကောင်းတဲ့အာယုံမှာစိတ်ကလေးကနေရတာပဲလို့ဒါတို့လူငယ်တွေနားလဲအောင်မြင်အောင်ပြောလိုက်ချင်တယ်ဒါတို့လူငယ်တွေနားလဲအောင်မြင်အောင်ပြောလိုက်ချင်တယ်ဟုတ
Tamata Atodesra, Siga, Nia Gong Shara, Siga, Ayung Gong Shara. Paya Ayung Bure, Daruman and Payashi Kura Chita. Payan Bani got the Dodo Yiri got the Dahu began Levi Dabung Yai Chita, the began Levi Dabung Yai. Oh, say de Ginu Nida. And a Siga Badi Ruba Yau Nida. Pali Rubio Badi Ruba did that wa dali. Then Dore yet did that man either. Say Nida and Lunia. The two Lana made it do you and it do but do chin and it do me go. The video the Matane Antogena, we but the Nale Antogene, the video Jabuda, the Matayan Antoga de Rubio. I hope who the only dear Madu, the Mata Anto Bima, we but the Anto de Yade. We but the Anto Bima, the Mata Anto de Yade, Baloo Pippi Yade. Nabazo, you got another Antomna, she de. Ah, the video of the Matabe Antogene Piazza, Bido, Baloo Anto Amleso. Sigliga Ayungong si Talai. Go sigli Ayungong or Talai. Matai go sing any mabe. Lua Niagong or Dora Sama. Niagong Yawe Danema, Macomu so you know. Dilupia Talido. Niagong Danema, Macomu so in Yan Dole Gua. Ayungong Yama Danema, Sig Macong de Busoy, Yan Dole Gua. ရှင်းလားခုပြောတာအယုံကောင်းရဲ့ဒါနဲ့မှာစိတ်ကောင်းမမွေးနိုင်ဘူးဆိုရင်ဒီစိတ်ဟာကိုတော်တော်ညံ့နေပြီကိုတော်တော်ညံ့နေပြီဣပုလိရှိတော်လဲရှိတာဘောဖရာတောင်ဆဲတဲ့ဆိုတဲ့သူတွေရှိသေးတာလीအပြည့်ပြောတဲ့သူတွေရှိတယ်ဖျားရှင်ကိုတော်မြတ်ကြီးတော့အိဋ္ဌာယုံမကဘူးအတိအိဋ္ဌာဒီနောက်ကောင်းတဲ့အယုံကိုထောင်မှဣပုလိဒါရီတော်ထားလိုက်ပေါ့လေ ဒီမိဘိခွေဓမ္မဝိဇ္ဇာပါကိယဘာဝနာတရားတော်ကိုပညာရဲ့အမြင်ဖြင့်လေ့လာခြင်းမှာတမထဘာဝနာဝိပဿနာဘာဝနာတမထဘာဝနာဆိုတာဘာတော့ကိုယ်စိတ်ကိုကမ္မထအာယုံမှာထားတာပဲတာရဲ့အရှင်ရေဝရမထေမြတ်ကြီးကငါရှင်တာပါဦးမန္နပါအရှင်ဖေရေသွားချုပ်လိုက်ဦးမန္နပါအရှင်ဖေရပြင်းပြန်လာခဲ့ဦးမန္နပါအရှင်ဖေရဒုဋ္ဌိတံကာရ၄လုံးတွင်းလိုက်သရစေလိုက်ဦးမန္နပါအရှင်ဖေရ ဒါစိတ်ကိုစိတ်ကိုအာယုံထားလိုက်တာမဟုတ်ဘူးလားကိုယ်စိတ်နဲ့တင့်တော်တဲ့အာယုံကိုကနေရံပြီးလို့ကိုယ်စိတ်ထားစရာကိုယ်စိတ်နေစရာနေရံပြီးလို့ကိုယ်နေလိုက်တာပဲအဲ့ဒါသမထအားထုတ်သွားတာပဲငါဤကိုယ်မှန်တမ်းမွေးချိန်မြဲခိုင်လာစွာကောင်းရမမြင်စပင်သာရှိစသည်စသည်အဖြစ်ဒီကမ္မထအာယုံကိုယ်စိတ်ရောက်သွားရင်စိတ်တက်ဆိုးရာဂါဆိုးတွေဒေါသဆိုးတွေမောဟဆိုးတွေမဖြစ်နိုင်ဘူး အထူးအဖြစ်သမထခံကမ္မထမ်းဖြစ်နေတော့ရာဂကိလေသာဆိုးတွေမဝင်နိုင်ဘူးလို့ပြောလိုက်ရုံပဲပြီးတဲ့ကမ္မထမ်းကလည်း32ခုထန်တာအဲ့တော့လူလေးနေရာကောင်းအရေးကြီးတယ်လို့စိတ်နဲ့အာယုံကောင်းအရေးကြီးတယ်ဒါနဲ့မဟုတ်ဖုံဖုံတို့ကတော့ဘာပြောပြောဇင်ကြကြနေခြင်းလို့နေရာကောင်းလို့ခြင်းတာမဟုတ်ဘူးသူတော်ကောင်းဖြစ်ချင်လို့ကိုသူတော်ကောင်းနေတဲ့နေရာမျိုးမနေခြင်းတာအဲ့ဒီကြီးညောင်လေး ဖက်ခင်မခေရလို့အဆုံးမရခဲ့လို့အဲ့လိုပဲတဖြည်းဖြည်းနားလည်လာတဲ့အခါကျတော့ကိုယ်စိတ်ကလေးကကုသိုလ်ဖြစ်စရာအာယုံနဲ့ပဲနေခြင်းလားကိုယ်စိတ်ကလေးကကုသိုလ်ဖြစ်စရာအာယုံနဲ့ပဲတဏှိပြောရင်ကိုယ်စိတ်ကလေးကတမထအာယုံနဲ့ပဲတမထကမ္မထ၄၀တမျိုးမျိုးနဲ့ပဲအဲ့လိုနေခြင်းတာအဲ့ဒါကိုတရားအထုတ်တဲ့ခေါ်တာပဲ ဒါခတ်တလေးခိုးအာယုံဒီအာယုံပေါ်လို့စိတ်ညစ်နေတဲ့သူတွေ့ရင်ဘာပြောတော့ကိုကသာစဉ်းစားနေသူကသိမှာမဟုတ်ပါဘူးဟုတ်တယ်မလားငါသာစဉ်းစားနေသူကသိမှာမဟုတ်ပါဘူးသိမှာမဟုတ်ပါဘူးကိုသိကိုမသိဘူးဘာမှလည်းမဟုတ်ဘူးဒီအာယုံအဲ့တော့ကိုကကိုစိတ်ကလေးကောင်းတဲ့အာယုံဒါအခုဆိုရင်ဒီเจ้าရောက်မှဒီရုပ်ပွားတော့မြတ်နေအခုစိတ်ထဲရောက်လာတာပဲဟုတ်တယ်မလားဖယားပုံမိဖြူကြီးပဲထွန်းလာတာရှ
အခုစိတ်ကလေးနေရာကောင်းအာယုံကောင်းလေးထားလိုက်စမ်းပါကုသိုလ်ရမယ်အာယုံကောင်းကိုထားလိုက်စမ်းပါအဲ့ဒါသမထပဲအဲ့ဒါသမထပဲဒါမြင့်ဒါမှမကဘူးလူကတော့ဟုတ်တယ်အာယုံပေါ်နေလူကနေရာကောင်းမှာနေတာလူချမ်းသာလေစိတ်ကအာယုံကောင်းမှာနေစိတ်ချမ်းသာလေဆိုတော့ညာကဘယ်ပေါ်နေရာမှာတော့ဘုရားလို့မေးခဲ့ရင်ညာချမ်းသာခြင်းတဘောပေါ်နေတဲ့ သဘောတရားကိုခေါ်တာဓမ္မဘောနေဓမ္မဆိုတာဗာလေသဘောတရားဓမ္မတဘာဝီပရိယတ်တိတင်ညာဆိုဓမ္မတဘာဝီတဘာဝတဘာဝဆိုတန်တော်ဘာဝတဘာဝတကယ်ဖြစ်နေတဲ့သဘောတရားလေးကိုဓမ္မလို့ခေါ်တာပဲအဲ့ဒီဓမ္မသဘောတရားလေးပေါ်မြန်နေမြင်လေအိုးညာငါချမ်းသာလို့ညာငါချမ်းသာလို့ ဓမ္မသဘောတရားကိုကိုညာကတွေးနိုင်ပါလျင်နဲ့ကိုကအဲ့ဒီနေရာကောင်ဓမ္မသဘောတရားကိုကိုညာကမရောက်ဘူးကိုညာကမရောက်ဘူးရောက်လေမနေနိုင်ဘူးဆိုရင်ကိုညာကညံလို့ပေါ့ကွာကိုညာညံလို့ပေါ့သဘောတရားဆိုတာဘာတုံးဖုံးဖုံးကဟိုးတရားစကံလေးခုနှစ်ရာစကံဆယ်ရာစကံပြတုံးကဆိုရင်နေရီလေးပြရစမှာတရားသဘောဆိုတာသဘောတရားကိုခေါ်တာသဘောတရားဆိုတာတရားသဘောကိုခေါ်တာ အဲ့ဒါပဲတရားသဘောဆိုတာဗာလေဟေးသဘောတရားနောက်ဆုံးကြတော့ဗောသဘောဟာတရားပဲတရားဟာသဘောပဲဒါချစ်တဲ့ညီတွေဒါချစ်တဲ့ညီမတွေမောင်မယ်တွေကိုကြည့်ပြီးခနေ့စိတ်နှလုံးမသာမရပြည့်တယ်သူသဘောလीဟုတ်ကဲ့ထုတ်လိုက်တော့ဘာမှမဟုတ်ဟောခေါင်းနဲ့ထုတ်လိုက်မယ်လို့စဉ်းစားထားလူတော့စိတ်ဝင်စားတော့ဆိုရင်အေးပြီးလားပြီးခေါင်းနဲ့ထုတ်တယ်လို့မတွေ့နဲ့တာဖုံဖုံဖြစ်စီလေခေါင်းနဲ့ ထုတ်လို့မရဘူးဆိုရင်ဘာဖြစ်လို့ဆိုတိလူကနေရာကောင်းလို့တဲ့နေ့စိတ်ကအာယုံကောင်းလို့တဲ့အာယုံကောင်းတာအတွက်သုံးထုတ်เสียမလို့ဘူးတူတဘောဆိုတာကိုကိုမြင်သွားတာနေသူကတူတဘောတာသမီးအရင်ရှိနေအောင်ကိုပြောတိုင်းမရဘူးလीဟုတ်တယ်သူတို့ကသူတို့အယောင်ကြိုက်တာတော့ကိုလည်းမဆိုင်ဘူးလीဟုတ်လား နားလေပါဒါဘာနားလေရမှာလဲသဘောနားလေရမှာသဘောနားလေရမှာသဘောဆိုတာတရားတရားဆိုတာသဘောခက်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 ကြီးဖုံဖုံကလူတွေနားလေကိုခက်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 ရောက်အောင်ပြောခဲ့တယ်ခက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 ်စကလုံးရောက်သွားရင်လည်းပြေးလေဖြည့်ရှင်းပြေးတယ်ဟုတ်တယ်မလားညာချမ်းသာခြင်းဘယ်မှာနေရမှာလဲသဘောမှာနေရသဘောတရားမှာနေရမယ်သဘောတရားဆိုတရားသဘောမှာနေရမယ်တရားသဘောဆိုတာပါလေ သဘောတရားသဘောတရားဆိုတာသဘောပဲသူလည်းသူသဘောသူလည်းသူသဘောသူလည်းသူသဘောပဲလीဟုတ်လားတာကနေ့တရားစိတ်ဝင်စားတယ်ခနေ့တရားစိတ်မဝင်စားဘူးသဘောလीဟိုမှာလည်းပဲဟိုမှာကိုညီတွေကြည့်ပါလားတရားစိတ်ဝင်စားတယ်ဟိုမှာစိတ်မဝင်စားဘူးသဘောပဲလीဟုတ်လားဖုံးကတနေငံလုံးတကဘာလုံးကလူတွေကိုငါမှန်းလာသားငါဟောနေတဲ့တရားပွဲလာကြည့်စမ်းအောင်ပြလိုက်ခြင်း အခုဒီသားချက်တမျိုးဟိုသားချက်တမျိုးဟိုသားချက်တမျိုးဟိုတကောင်ကြတော့မျက်စီမိတ်ပြီးတရားအဲ့ဒလိုလိုတရားထိုင်သလိုလိုတရားနာဟိုတရားဟိုရှာတော့ကွန်ပျူတာထိုင်နေဘုံဆိုသဘောနဲ့တော့နှစ်ဖူးနဲ့စောက်အဲ့ဒါသူသဘောနဲ့သူမှာဘယ်ဟာကိုအဲ့ဒါညံ့ညံ့ဖြစ်စီချင်လို့ပြောတာပါနော်အခုပဲသားတို့အကြမ်းမြင်များရရင်ဖုံးဖုံးကတော့အဲ့လိုရတယ်လို့မရှိပါဘူး တလောကလုံးတရားနာနေတဲ့သူတွေကြည့်လိုက်စမ်းနော်ဖုံလေးအသာလေးတင်ပြီးထသွားတယ်လူလည်းရှိမယ်တီဗီရဲ့ကြည့်တဲ့လူလည်းရှိမယ်အမျိုးမျိုးပေါ်သားရဲ့ဟုတ်ပလားတေချာလက်အုပ်လေးခြီးပြီးနာတဲ့လူလည်းရှိမယ်အိုးဆရာတော်ရဲ့တရားနာဟောနေပါလားဆိုအောက်ကဂရိဘာခင်းလေးခင်ပေါ်ဝါလေးခင်းပြီးတော့မှဖုံလေးတင်တဲ့လူလည်းရှိမယ်အိုးတချို့ဆိုထမင်းစားရင်းနဲ့လေဟင်းညို့ပူပူကြီးဘေးနာဖုံးကပ်ပြီးဖုံကြီ
The two jarred a who, a young one, a low show, the pony who come in my dent already. Pony up your jarn it. And a little light be saying that man be light beyond him, go nine over the little lonely rally. Hold on, the two jarred a come on in and a pony that lady in middle lady. Do I didn't do I may lead, Lanya? Bob, you're Tama.
တကယ်ဉာဏ်ချမ်းသာခြင်းသဘောတရားနဲ့ပြီးတွေ့ရတယ်သဘောတရားတရားသဘောမှန်တယ်များတရားသဘောသဘောတရားလို့မှန်လိုက်နော်ဒီဉာဏ်ချမ်းသာခြင်းပါလေတရားနဲ့ပြီးတွေ့လိုက်တရားဆိုတာပါလေသဘောတရားသဘောနဲ့ပြီးတွေ့ထားလိုက်လူချမ်းသာခြင်းလားနေရာကောင်းမှန်နေစိတ်ချမ်းသာခြင်းလားအာယုံကောင်းမှန်နေဉာဏ်ချမ်းသာခြင်းလားတရားသဘောမှန်နေအဲ့ဒါလေးကိုပြောပြခြင်းတာကြားပါပြီ အခုတပည့်စီလေးတဲ့ဆရာတော်ကြီးကိုဘယ်လောက်ကျေးဇူးတင်ဖို့ကောင်းဒီရှင်မြတ်ကြီးအကြောင်းပြုပြီးခဏိဆိုစိတ်ထဲမှာအော်ငါဆရာတော်ကြီးရဲ့သူတော်ကောင်းစိတ်နဲ့အာယုံပြုကြည်အောင်မေဟေးဆိုတပည့်စီလေးတော်တော့ဟောတော့အော်နေရာကောင်းကိုဖန်ဆင်းပေးတာကိုဖျားရှင်ကိုရောမြတ်ကြီးကိုရောတိုင်ကတန်ခအဖွဲ့အစည်းဆိုတာနေရာကောင်းဖန်ဆင်းပေးခဲ့တာနေရာကောင်းဖန်ဆင်းပေးခဲ့တာကျေးဇူးတော်ရှင်ဓမ္မ
ကောင်းကောင်းကြီးတွေဖန်ဆင်းထားတာလေကောင်းကောင်းနေလို့တဲ့သူတွေနေလို့ရအောင်လို့လေအော်ဒီတတ္တိကြီးဟာတကယ်ကိုတရားရမယ့်တတ္တိကြီးပါလားလူကနေရာကောင်းအရေးကြီးတယ်လေချမ်းသာဖို့စိတ်ချမ်းသာဖို့ကလည်းပဲအာယုံကောင်းကအရေးကြီးတယ်လေကမ္မထံတရားဉာဏ်ချမ်းသာရဖို့ကြတော့တလောက်တိတတ်တော်မူတဲ့ပုဂ္ဂိုလ်တွေကြတော့သဘောတရားတရားတဘောမှာပဲနေတော့တာပဲကွယ် ดูอันนั้นกระดิ่งลิ้นเสียสุบีเมียนลาบีเนลาบีลุกนี่ล่ะปองชูได้เสียတော့ကြီးอ่ะดันเตียตบอเวดิถ้าเตียตบอเวกั่นชูไปลุยะลาได้ปิสิวุฒะฤวุฒุฤนี่กั่นกုံยินตั้วมาเวกั่นซုံยินเปลี่ยนยะมาเวดิถ้าได้ตบอเตียฤเวดิมุ้ยตรงอ่ะดิกระดิ่งลิ้นเสียมาปาบาวกวยกั่นชูไปลุผิดล่ะกระเดหาดิกูกัญญังวริยะจองยะลาได้หา ကံဉ္ဇဝရိယကံကုန်တဲ့အချိန်ကုန်မှာပဲစီးွားတယ်ညံလွဲတဲ့အချိန်ကုန်မှာပဲစီးွားဝရိယတွေလွဲသွားရင်ကုန်မှာပဲစီးွားဒီကံဉ္ဇဝရိယတွေကံဉ္ဇဝရိယတွေဟာလေဟုတ်တယ်မလားဒါရီတိတာဒါရီတိတာဒီဆရာတော်ကြီးတွေတရားသိလို့တိုးထွက်တာလို့ပြောရင်တရားဆိုတာပါလေတရားတဘောတဘောတရားပဲ အရှင်မြတ်ကြီးတွေတိုးထွက်တော်မူကလေးကိုကဘလောက်လူချမ်းသာနိုင်မလဲဘလောက်စိတ်ချမ်းသာနိုင်မလဲလူဆိုတာကိုပြောလေရတယ်ပဲကိုချမ်းသာနိုင်မလဲစိတ်ချမ်းသာနိုင်ဉာဏ်ချမ်းသာနိုင်ဒါမြင့်ကြားခိုက်ခါရတဲ့ဆရာတော်ကြီးကရောဟုတ်တယ်မလားအစိုးကြီးကလေးကိုကအိုးကောင်းကောင်းနေချင်တော့မူကြတဲ့အရှင်မြတ်ကြီးတွေကောင်းတဲ့သူတွေနေလို့ရတဲ့ပတိရူပဒေတာလို့ခေါ်တယ်တန်ခါအဖွဲ့အစည်းတွေရောက်လာတာလေ တကယ်ပြောရင်တော့အရှင်ယေဝရမထေရမြတ်ကြီးကိုပဲကြည်ကြည်ပါဦးအရှင်ယေဝရမထေရမြတ်ကြီးကိုပဲကြည်ကြည်ပါဦးယန္တာဖြစ်တာလေတန်ခါပေါ်မှာဖြစ်တာလေဟုတ်တယ်မလားနေရာကောင်းရောက်လာလို့ဒီတပည့်စီလေးတွေဆရာတော်ကြီးကိုတော့အေးကြည်နူးရတယ်ကိုကြည်ညိုးရတယ်ဆရာတော်ကြီးကိုကိုယ်စိတ်ထဲမှာတွေးကြည့်စိတ်ထဲကြည်နူးနာနေရာကောင်းလေးနော်ဒီတပည့်အောင်မိုက်ရှုံနေဒီတပည့်အောင်မိုနေရာကောင်းလေးလှုပ်လိုက်
ဒီစိတ်တက်ကလေးဒီစိတ်ကတက်ကလေးဟာဘေးဘဝကလွတ်တလဲလို့မင်းနေရာကောင်းရနေမှာမကောင်းနိုင်ရင်ညံတုံးတဲ့အစီမျိုးရှိတယ်အဲ့ဒီအစီအံလွတ်သွားတာနေရာကောင်းမှလည်းနေတယ်ကိုယ်လည်းကောင်းတယ်နောက်ထပ်နေရာကောင်းတွေကိုလည်းဖန်ဆင်းတယ်ဘလို့ရတာရှိတော့ဘလို့ရတာရှိတော့ဒါမြင့်လန်ထုခံရတဲ့ဆရာတော်ကြီးကရော ตุยัดอะไรสีวะอุษายาอย่าอย่าดูတော့မကောင်းกว่าပဲအစင်တန်းပေါ့လीအောင်မြင်မှုတွေကိုအကုန်ပြစ်ထားခဲ့ပြီးတော့မှသာသနာဖောင်ရောက်တာလीတပားတဲ့နေတာလीအယုံပြုတ်ကြည့်လိုက်กว่าတတို့ဒါကြောင့်မို့ကိုယ့်အရာလေးကိုတတ်တတ်ရက်နေနေရာကောင်းကိုဖန်ဆင်းနိုင်တဲ့တတ္တိကိုခန်းကိုတတ်တတ်ရက်နေ နေရာကောင်းကိုဖန်ဆင်းနိုင်တဲ့တတ္တိဟုတ်တယ်မလားတိတ္တိတွေကအလကားမဖြစ်ဘူးနော်အလကားမဖြစ်ဘူးနော်နေရာကောင်းကိုကြိုက်နေတဲ့တတ္တိလေးရှိတယ်နေရာကောင်းရောက်ရင်ဆက်ကောင်းနေတဲ့တတ္တိရှိတယ်ကိုကိုတိုင်းကနေရာကောင်းကိုဆက်ဖန်ဆင်းနိုင်တဲ့တတ္တိရှိတယ်အဲ့ဒီတတ္တိတွေကအဲ့ဒီတတ္တိတွေကပေါ်ပေါ်မဟုတ်ဘူးသူတို့ကောင်းနေရတဲ့တတ္တိတပည့်စည်းလေးတဲ့ဆရာတော်ကြီးတရားထုတ်ရတော့တာ
The busy ladies here, eat yadu yadora, eridur on that dijon, Pomuano, Ganedo, Ganinado, Eramino, Arabio. Go go go, leave a conania yawema, guma gong in no guanga gungaro, oh. Conania yawing a gongu gong army. Now jaro go gongin and near gongu yogami. Near gongu bedwame, near gongu bed name. Now jaro go lube gongin a duri drink and near gongi pans in be me. Hold on, descend, Daru. Digan one other than the digan other than me di bazanadi. Digan one better than the digan better than me di bazanadi. Rather one other than the rather under than me di bazanadi. Rather one better than the rather better than me di bazanadi. Daddy, you go long, are you living hula? Say, Chana di, are you only man, like, come at her, you lay anabana. Anabana totally willing as a bit of the matak, ayo so you say chana mupite, pima bo, the madi agona go. The madi ari do lado disiga, machana be beni ninoma. Disiga machana be beni nino, say go chana lo, the madi agona go. Hold on. Tarule anabana ato kerabe, ato nidabe, o go shulu ya ni yingo. Shulu yare be biwa ma boli, loka dapho, taru biwa le dapho, daim biwa ye, shulu yare boli. Shulu yare ni re, so da bharong lu biwa ye. Di kamatha ayong, payashin goro miya di, nyong jaro mure, kamatha ayong gao ma, kusik li ni nai na. Kusik li ni nai na ve. Wine libo ma la, yare. Thode libo ma la, yare. Tu ni re bo ma, tu re ayong mo ma la, yare. Si re ayong mo ma le, yare. Na liwa nukham ya ma le, yare. One by Malay yare, Yenjai Malay yare, Nadiwa no kamya asa, che song sude, di nia dia nia niarima. Veniama, people go sickly, dalit in Tana yarabe. Dalit in Tana is without Dunale on Burano, who look goes so so it was a way what dinner would dinner of Beoma. Lunale on Bure, don't know Lady Ba. Kusigli ayongoma sona, kusigli ayomone twini, kusigli ayongoma ve nini vi soye. Era sichana rabe. Sichana mu bru bira lo. Niyagoma bira li. Ayongoma bira li. Luvalu chana rale, niyagoma bira, sivalu chana rale, ayongoma bira, nyambalu chana rale. Tayarabo a bira. Tayarabo soda daru, anabanaka antonio twini mini rabe. Same me and Alebar, not doing me any day soda. Do de, tea de, load de, she de, do de, oh, as I lay, so do it, oh, as I bed do it, a lay bed do it, a so man do it. Perhaps you'll be a gamata, you must say, yaw, beetle, go see Gri Chanda, did at the Madi de Yadi. Luchana ran it on Duno. Luchana de Yadam you are, Tamu, say Chana de Yadam you are, Tamu way. Nyan Chana de Yada, Jaradaro Gin and Tide. Petroleum when it's wet out of yellow rope. Pealia shulu gonglu, Pealia mandu gonglu, Nizama onlu, Ayung was wet out of. May I would many shun it a say begule, Madrava ne wa biolule. May I woos Ayung bedle, go check the loo seamanu, may I would go say pet, go check the loo seamanu. May I would do the one and do doanida, do the one and do doanida. Eddie the ball lady, Eddie demand the ball, Eddie the other ball go do ye. Look, I yet a delubem hula. Gua dah meluba ne gua alu biola lama beli. Meluba ne gua alu biola le lama be dua duli. Betul biola alu li biola apa? Gua lu gua alu biola biola lu cima lama. Eda gua kusu kupai ku naine si mam si be. Kusu kupai ku naine si mam si de. Belu mesi dah do. Do the man the Bahawa Guga, Ayuniga let the Lobe, Kosoko by Kunai Machu. Shure Segale, do di bidua, do di bidua, do di bidua visor. Di the body ha badu, Damari. Ai Damago, they had the ball lucora. Damit the yasuda, the boss of that ya. Di the body who go to it aha. Mamiere, the boss he ate the ball Kosoko by Kunai Ku, Seaman Yanro, Seaman Lu Mayande, the body. တကယ်တိခဲ့ရင်အဲ့ဒါအဋိညာဉ်ပညာချမ်းသာတဲ့ခေါ်တာပေါ့ကွာအဋိညာဉ်ပညာချမ်းသာတဲ့ခေါ်တာပေါ့အဲ့ဒီတိခဲ့တဲ့အဋိပညာနဲ့ကိုယ်ကအတန်ပညာနဲ့တွဲပြီးတော့လောကရဲ့သူသဘောနဲ့တူပဲလीဟုတ်လားလောကရဲ့သူသဘောနဲ့တူ
ကိုဘာဝင်လှုပ်လို့ရမှာလို့ဟိုကဘိန်ခုတလို့ပေါ့ကွာစိတ်ထဲပေါ်တာပြောကလိန်စင်လာလိန်စင်လာဂျန်တော့ကောက်ခုတာနိကိုမခုတက်ခင်တုန်းကတော့ဟိုလိုကားစပယ်ရတော့လောက်ခဲ့ဘူးတာမဟုတ်ပေမဲ့ကားဆရာပယ်ရလောက်ဘူးတယ်အဲ့လိုမျိုးဂျန်တော့ဂျန်တော့ခုရင်တစ်ချက်ချင်းတစ်ချက်ချင်းခုရတာနိကိုဘယ်သိမှာတော့စအစကြောင့်ဆိုချတော့သူ့အချိန်ကကြော်တက်သွားမထိနိုင်တော့ဘူးလေ အဲ့လိုမျိုးအတက်ပြင်းညာဂျန်တော့ခုတဲ့အတက်ပြင်းညာဇွက်ကလေးဇွက်ကလေးအတန်လေးထိနိုင်ဆွဲထုတ်လိုက်အတန်လေးဆွဲလိုက်ထိုင်တာကားအချိန်နဲ့တော်မှာသူကအဲအဲ့လိုအဲ့လိုကားစပယ်အလုတ်ဖူးတာမဟုတ်ဘူးဒါပေမဲ့လုတ်ဖူးတယ်ပေါ့လေအဲ့လိုမျိုးကားဘိန်းဂျန်တော့ခုတာတော့ပါတော့အဲ့လိုလောကကြီးကတကယ်တမ်းကျတော့ကားဘိန်းကခုတိုင်အောင်ခုလို့ရသေးတယ်ဒီထွက်လေဝင်လေအာယုံကအဲ့လိုဂျန်တော့ခုလ
ဒီတယောက်ဒီနန်ဒီခဏလေးရှိတဲ့လူတွေတဘောသူတို့လှုပ်ရှားလှုပ်အမှန်လေးဒါမှကောင်းဘူးမလှုပ်နဲ့ပြောလေလှုပ်ချင်တဲ့သူလှုပ်ပါပဲဒါကောင်းနေလှုပ်ဟာလို့ပြောလေလှုပ်ချင်မှလှုပ်ပါပဲတခါလေးကြတော့ကိုကဟိုးဟဲ့အဲ့ဒါလှုပ်ပါလားဟဲ့လို့ပြောလှုပ်ငါခိုင်းလို့လှုပ်တယ်များမထင်နဲ့မဟုတ်သူကလှုပ်ချင်လို့လှုပ်တာတနေ့ဘုံဘုံကဘယ်ဟာမှပါမှခိုင်းတာဝန်တော့နားမပါဘူးရှင်းလား အဲ့တော့တကယ်အာနာပါနတကမ္မထအထုတ်တဲ့အခါကျတော့ဒီဓမ္မဒီတရားဒီတရားတဘောတွေတူးလို့လို့ဖြစ်နေကားတာဂျန်တုံးခုတ်တတ်ရရရအောင်မယ်ဒီထွက်လေဝင်နေရရိုးထုံးတာမရှိဘူးကိုယ်ရှုနေတဲ့စိတ်ကလည်းရရိုးထုံးတာမရှိဘူးအရှုခံနေအာယုံကလည်းရရိုးထုံးတာမရှိဘူးဆိုတော့တဏှာကြီးပြေးသွားကေရရိုးထုံးတာမရှိဘူးဆိုတော့တဏှာကြီးပြေးလို့ရလိုက်ရုံပေါ့လေအတိတရားရပါအတိပညာ လုံငန်းကျွမ်းကျင်မှာအတတ်ပညာဒီအသိပညာအတတ်ပညာဒီနေပဲသဘောပေါက်နားလေပြီးတော့ကြည်လေနေရာကောင်းမှတောင်မကောင်းရင်ညံတုံးနေဟေးနေရာကောင်းရောက်လို့တောင်မကောင်းရင်ပါဖြစ်နေညံတုံးနေလို့သဘောပေါက်ပြီးတော့နေရာကောင်းကိုရှာကောင်းအောင်နေကိုကိုတိုင်းကစွမ်းနိုင်သမျှနေရာကောင်းလေးတွေဖြန့်စင်းပြီးကောင်းခြင်းတဲ့သူတွေနဲ့အဆင်ပြေသွားလိမ့်မပေါ့ကွာအဲ့ဒါလိုပဲ မိမိတို့အနာဘာနာကမ္မထံဆိုတာလည်းပဲဒီလိုပဲလို့သဘောပေါက်ပြီးတော့ဓမ္မသဘောတရားတွေကိုနားလည်ပြီးတော့ဒီအသည့်တရားဒီအသည့်ပညာဒီအသည့်ပြအတတ်ပညာနဲ့ပဲပြုသမျှကုသိုလ်ပြောသမျှကုသိုလ်စိတ်ကူးသမျှကုသိုလ်တွေဖြစ်ကုသိုလ်ကပေးတဲ့ကောင်းကျိုးချမ်းသာတွေစံစားခံစားပြီးဝိပဿနာဉာဏ်ရမဉဏ်ဖွဉာဏ်ရနိဗ္ဗာန်ကိုစံဝင်နိုင်တဲ့သူတော်ကောင်းတွေဖြစ်ကြပါစေကုန်တည်း ကေအလုံးမေမိမိတို့ပြုထားတဲ့ကုသိုလ်တွေအမြဝေလိုက်ကြရအောင်အလုံးကြာကြာသမျှအမြအမြအမြယူတော်မူကြပါကုန်တော်တာဒုတာဒုတာဒုအလုံးကြာကြာသမျှအမြအမြအမြယူတော်မူကြပါကုန်တော်တာဒုတာဒု အားလုံးကြာကြာသမျှအမြအမြအမြယူတော်မူကြပါကုန်တော်တာဒုတာဒုတာ